ကဲအားလုံးပဲမင်္ဂလာပါ23ရက်နေ့မနက်အတွက်လာပြီပေါ့နော်တကယ်ဆိုရင်ညရရိုက်ပြီးတော့တင်ပေးဖို့ပါညရရိုက်ပြီးတော့တင်ပေးဖို့ဟာစိတ်လေးနည်းနည်းခူပါလို့ပေါ့နော်တကယ်ဆိုရင်ကြံခဲ့တဲ့ဘက်ကကျွန်တော်ဖျားနေဒီအစနေရဖျားနေတာကျွန်တော်ကဏ္ဍကိုစောင့်ထိုးတဲ့မိတ်ဆွေတွေရှိလို့ကျွန်တော်မနေ့ကကြိုးစားကြည့်ပြီးတော့တင်ပေးတယ်လို့ကျွန်တော်မိန်းခွက်တွေမိတယ်အောင်မခံတဲ့ပို့မှာပေါ့နော်အောင်မခံတဲ့ပို့မှာတယောက်ကဘယ်လိုဝင်ရေးထားလဲဆိုတော့ဘယ်လိုဝင်ရေးထားလဲဆိုတော့ဟိုဟာမတင်ချင်းမတင်နဲ့ပေါ့ကွာတင်ပေးတဲ့လူအများကြီးပဲတဲ့ YouTube မှာတင်ပေးတဲ့လူအများကြီးပဲတဲ့ကဲအဲ့ဒီလူကိုကျွန်တော်တန်းဘလော့လိုက်တယ်သူများစာရေးထားတယ်အကုန်မဖတ်ဘူးအဲ့တော့ကျွန်တော်3ကလန်668တင်ထားတဲ့ပုံမှာကွန်မန့်အခုထိတက်တော့မှာကျွန်တော်ဝင်တော့မကြည့်ပါဘူးဒါမှတက်တော့လည်းဖတ်မိတယ်မင်းကနန်းနေအများကြီးပဲလေအများကြီးကနန်းနေအကုန်လုံးအာထိုးစီရတာတဲ့ဆူတောင်းလေတဲ့သူတို့ပေါက်ရဖို့အရေးကိုကပဲဆူတောင်းပေးအောင်အပူလေး3ခွက်ပါကဲထားလိုက်ပါတော့ကဲအစားနေရကျွန်တော်ဖျားတယ်ဖျားတယ်ဒီမှာကျွန်တော်6ထိပ်စီဝင်တယ်ဟလားဒီမှာလုံးလွဲတယ်ပေါ့နော်ဒီနှစ်ခွက်မှာလုံးလွဲပေမဲ့ကျွန်တော်အမြင်လေးကိုတစ်ချက်ပြန်ပြမယ်ဒီမှာ4ပရိတ်မြင်တယ်3လုံး1 3လုံး2 3လုံး3 3လုံး4ဆိုဆက်ပြီး4ပရိတ်မြင်တယ်3လုံး5 3လုံး4 3လုံး3နှစ်ပိတ်4ပရိတ်မြင်2ပေါ့နော်အဲ့တော့2ပရိတ်ကဟို4ပရိတ်ကဒီတစ်ချက်ထဲထားလို့ဆိုတော့မဟုတ်ဘူး3လုံး8အပေါ်မှာ3လုံး8ဆိုပြီးတော့တပင်ရှိတယ်8နှစ်ပင်ရိုက်တယ်3လုံး3ည3လုံး3ည3လုံး9 3လုံး9ဆိုရင်ဟာ9ထိပ်ရှိရတဲ့အတွက်4ပရိတ်ထည့်ရမယ်ဒါမဲ့အဲ့ဒီပရိတ်လမ်းကိုစက်ဖမ်းမှဆိုပြီးတော့3လုံး9 3လုံး9ဒီတွင်ညစက်ဖမ်းမှဆိုပြီးတော့ဒါမဲ့ကိုကလုံးမေ့သွားတယ်ပေါ့ပြန်ကြည့်မိလိုက်ဒီမှာလဲလုံးမှားတယ်ပေါ့နော်ဒီဘက်ကဟိုနေအထောက်ဆိုင်နဲ့ယူလိုက်တာလုံးမှားတယ်ဒါမဲ့ကျွန်တော်အမြင်မှာ3လုံး9 3လုံး8 3လုံး9ဆိုပြီးတော့8ထိပ်စီမြင်တယ်3လုံး1 3လုံး2 3လုံး3ဆိုပြီးတော့8ထိပ်9ထိပ်မြင်တယ်အဲ့တော့ဒီမှာကျတော့9ထိပ်စီမှန်တယ်ပေါက်ကမဖြစ်ဘူး9ထိပ်စီနဲ့3ခွက်ပါတယ်3လုံး2 3လုံး2 3လုံး2ဆိုပြီးတော့ကျွန်တော်9ထိပ်နဲ့ဖမ်းတယ်အဲ့ဒါဒီမှာ9ထိပ်စီနဲ့3ခွက်ပါတယ်ပေါက်ကမဖြစ်ဘူးကဲအဲ့တော့ထားတော့ဒီမှာကျတော့လည်းဒါလုံးလွဲသွားတယ်ပေါ့နော်ဒါ6နောက်ပိတ်ပါသေးရဲ့8646ပါသေးရဲ့သူကဘယ်လိုပေးသွားလဲဆိုတော့4ပင်ဆက်ပေးရင်4ပင်ဆက်ပေးသွားတယ်ပေါ့3လုံး2 3လုံး2 3လုံး2ဒီ3လုံး2ဆိုပြီးတော့2လို့4ပင်ဆက်ပေးမယ်ဆိုရင်9ထိပ်မြင်တယ်ဒါမဲ့ကိုက4ပင်မကင်တော့4ပင်မကင်တော့ဒီ3လုံး3ညဒီ3လုံး9ဒီ3လုံး8လို့ပေးမလားဆိုပြီးတော့ဟာကျွန်တော်6ပိတ်ဖမ်းခဲ့တယ်9ထိပ်ကိုတော့မဖမ်းခဲ့ဘူး4 6နဲ့8 6ပဲပါတယ်အဲ့တော့ဒီမှာမိန်းခွက်မိတယ်3လုံး5 3လုံး5 3လုံး5 9ထိပ်နှလုံး6နှလုံး6နှလုံး6ဆိုရင်လည်း9ထိပ်ဒီအပေါ်မှာ3လုံး8ဆိုပြီးတပင်ရှိတယ်တပင်ကျော်မှာ3လုံး8တယ်တပင်ကျော်မှာ3လုံး8ဆိုရင်လည်း9ထိပ်နှလုံး6နှလုံး6နှလုံး6ဆိုရင်90ဒီ3လုံး1ဒီ3လုံး1ဒီ3လုံး1ဆိုရင်ဒီနှလုံးခွန်ရှိတဲ့အတွက်4နောက်ပိတ်94ဟုတ်လားအဲ့တော့ဒီမှာခွန်နောက်ပိတ်တစ်ချက်မှန်တယ်ခွန်နောက်ပိတ်နဲ့2ခွက်လား3ခွက်လားမသိပါတယ်ဒီမှာ1ခွန်မပါဘူး3လုံး6 3လုံးခွန်3လုံး8ခွန်နောက်ပိတ်တစ်ချက်ဝင်တယ်ဒီမှာ main ခွက်မိတယ်8ပရိတ်နဲ့3လုံး9 3လုံး9 3လုံး9 8ပရိတ်3လုံး3ည3လုံး3ည3လုံး3ည4ထိပ်ဒီ3လုံး4ဒီ3လုံး3ဒီ3လုံး2 4ပိတ်မိန်းခွက်အောင်တယ်ဒီအပင်မှာကျွန်တော်ပြီးသွားပြီဆိုပြီးနေတော့လည်းမကောင်းတော့စရဖျားတယ်ဒီအပင်မှာကျွန်တော်ဆေးရုံသွားတယ်ပေါ့ဒီပင်မှာဆေးရုံသွားတယ်
စေုံသွားရင်တော့ကျွန်တော်ကားပေါ်မှာကြည့်ရအဲ့တော့ဒီမှာကျွန်တော်ပြီးသွားပြီပေါ့နှလုံးရက်ကပြီးသွားပြီဆိုရင်ကျွန်တော်မကြည့်တော့ဘူးအဲ့တော့မနေ့ကျတော့အိပ်ရလဲနူလဲနူတော့ဟာကိုယ်ကခဏနေထွက်ပြီးတော့သူကတူရီခဏနေရိုက်နေအဲ့ဒါမဖြစ်သေးပါဘူးဆိုတော့ကောက်ကြည့်လိုက်တယ်ကောက်ကြည့်လိုက်တဲ့ခါကျတော့ကျွန်တော်အမှ3.1ဆိုပြီးတော့ main ခွက်မိတယ်ဒီ3မိနစ် main ခွက်မိသွားတယ်ပေါ့အဲ့တော့ကျွန်တော်ဖမ်းတာက3.1သူထွက်တာက1.3အဲ့တော့ဒီ3.အပိတ် site ကိုတစ်ချက်ပြန်ကြည့်အောင်3.အပိတ်တစ်ချက်ကို site ကိုတစ်ချက်ပြန်ကြည့်မယ်ဆိုတော့ဒီမှာဒီ3လုံး1ဒီ3လုံးခွန်ဒီ3လုံး6ဒီ3လုံး5ဒီ3လုံး1ကိုတဲ့ဒီ3လုံး1တာလားဒီ3လုံးခွန်ကိုဒီ3လုံးခွန်လာတာ4နောက်ပိတ်ကြဒီ3လုံး6ကိုဒီ3လုံး6တာလားအဲ့ဒီ site ကြောင့်ဒီ3ညပိတ်ကြတာလားအဲ့ဒီတော့ဒီ3လုံး6ဒီ3လုံး6ဒီ3လုံး5ဒီ3လုံး5မဲ့ဆိုရင်ဒီနှလုံး1ရှိတဲ့အတွက်4နောက်ပိတ်နောက်တစ်ချက်ကဒီ3လုံး9ဒီ3လုံး9ဒီ3လုံး9မဲ့ဆိုရင်လည်း4နောက်ပိတ်ဒီ3လုံးကခွန်ထားတယ်ဒီ3လုံးကခွန်လို့ဖြစ်ထားတယ်ဒီ3လုံးခွန်လို့ဖြစ်မယ်ဆိုရင်6ထိပ်အဲ့တော့6လေးနောက်တစ်ချက်ကဒီ3လုံးကခွန်လို့ဖြစ်တယ်ဒီ3လုံးကခွန်လို့ဖြစ်တယ်ဒီ3လုံးခွန်လို့ဖြစ်မယ်ဆိုရင်လည်း6ထိပ်ကဲအဲ့တော့ site လေးကတော့ဒါပါပဲစိတ်တူစရာလေးတွေ့ရင်ကျွန်တော်မတင်ရင်တော့စိုက်လည်းမပြရင်တော့ဒါမှဟာလာကျွန်တော်ကနန်းတွေကိုစောင့်ထိုးနေတဲ့မိတ်ဆွေများရှိနေလို့ကျွန်တော်တင်ပေးရခြင်းဖြစ်ပါတယ်64 6165မိတ်6934ခွန်4 3854 84ရန်ပေါ့နော်ကဲအားလုံးပဲကံကောင်းကြပါစေ